အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ 2D 3D Entertainment မြို့မင်း Channel ရဲ့ဒီကနေ့မှာပြန်လည်ကြိုဆိုပါတယ်ဒီကနေ့မှာလည်းကျွန်တော်မိတ်ဆွေတို့အကောင်းဆုံးတစ်ခါအကောင်းဆုံး 2D ကိုလာမယ်ကျွန်တော်တို့18/3/2023လည်းပြန်လည်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ပြီးခဲ့တဲ့ခြားသာပြီးမှလည်းကျွန်တော်တို့ competition ပေးထားတာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေရကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ရတဲ့သူတွေရှိလို့ရှိရင်ကျွန်တော်တို့ B1 စာလေးဖြည့်ခဲ့ပြီးပါဦးဒီကနေ့ကျွန်မလည်းကျွန်တော်မိတ်ဆွေတို့အကောင်းဆုံးတွေကအကောင်းဆုံးတွေကိုထုတ်လုပ်ပြီးတော့ပြသပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့လက်တော်မှုလေးကိုမတင်ဆက်ပေးခင်ကျွန်တော်ရဲ့ YouTube Channel ဖြစ်တဲ့ 2D 3D Entertainment Movie Channel ကိုလည်း Subscribe ဆိုတဲ့နေအောင်စာရမ်းနဲ့သူ့ရဲ့ပင်နာအကောင်းဆုံးလေးကိုမတရားတင်တီးခဲ့ပေးပါအောင်လို့ရေဆုံးတောင်းဆိုခြင်းပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့မှာတော့ကျွန်မိတ်ဆွေတွေအတွက်အကောင်းဆုံးတွေကအကောင်းဆုံးကိုထုတ်လုပ်ပြသသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ video လေးကိုလည်းဆက်စုပ်ကြည့်ရှုဖို့တောင်းဆိုခြင်းပါတယ်ရှင်ဆုံးအနေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကျွန်တော်ထိတ်စီးဆိုင်လေးကိုကျွန်တော်ရဲ့မိတ်ဆွေတွေဥစွာပထမအနေနဲ့ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ထိတ်စီးဆိုင်ကကျွန်တော်တို့ပြန်နေပြီးတော့ဆက်ယူမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ဒီ198ကျွန်တော်တို့သုံးလုံးပေါင်းခြင်းကိုယူပါတယ်198သုံးလုံးပေါင်းခြင်းဒီကျွန်တော်ဒီမှာပါရလဲကျွန်တော်8ဆိုပြီးတော့ရပါတယ်အဲ့ဒီ8ကိုပါဝါယူရင်8ရဲ့ပါဝါဒီကျွန်တော်တို့3ဆိုပြီးတော့ဆင်ပါတယ်ခင်ဗျာအဲ့3ဒီထွက်မဲ့ဒုတိယမှာထိတ်စီးဆင်ပေးရမှာဖြစ်တဲ့အတွက်36မှာကျွန်တော်တို့မှာ3ထိတ်စီးကြာခဲ့တယ်ခင်ဗျာသုံးလုံးပေါင်းခြင်း8ပါဝါ3ကျွန်တော်တို့တုံထိပ်ရေးဆဲတဲ့ပုံစံမှာဒီပုံစံနဲ့18ရက်နေ့တောက်ကြနေတော့အကောင်းဆုံးကိုပြန်လဲထုတ်ပွေထားပါတယ်ပြီးရင်နောက်ဆက်ကိုကြည့်မယ်ဆိုလို့ရှိရင်နောက်ဆက်ဒီလေကျွန်တော်ဒီမှာရှိရ964ကျွန်တော်တို့သုံးလုံးပေါင်းခြင်းကိုယူပါတယ်964သုံးလုံးပေါင်းခြင်းဟာ5ပါ5ကိုပါဝါချိန်ရင်5ရဲ့ပါဝါဟာ3ညအဲ့3ညစီထွက်မဲ့ဒူဒီမှာထိတ်စီးဆိုတော့3ညမှာကျွန်တော်တို့3ညထိတ်စီးဆင်းခဲ့တယ်ခင်ဗျာသုံးလုံးပေါင်းခြင်း8ပါဝါ3 36မှာ3ဆင်းနေသုံးလုံးပေါင်းခြင်း5ပါဝါ3ညသုံးညမှာ3ညထိတ်စီးဆင်းတယ်ပေါ့ခင်ဗျာဟုတ်ကဲ့အခုထုတ်ပေးမယ့်ဆိုင်ကကျွန်တော်မိတ်ဆွေတွေလာမယ်ကျွန်တော်တို့တောက်ကြနေ18ရက်လေးအတွက်ထိတ်စီးပါအဲ့ဒါဒီကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ဒီ139ကျွန်တော်တို့သုံးလုံးပေါ်ခြင်းပါ139သုံးလုံးပေါ်ခြင်းဟာ8ပါ8ကိုပါဝါချိန်ပါရလေ8ရဲ့ပါဝါဒီ3ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ3ဒီဘာဖြစ်ရမလဲထွက်မယ်ဒီဒီမှာကျွန်တော်တို့ထိတ်စီးကြပေးရမှာဖြစ်တဲ့အတွက်အခုဆိုတော့ကျွန်တော်မိတ်ဆွေတွေမြင်တွေ့တိုင်းပဲလာမယ်ကျွန်တော်တို့18ရက်3/2023တောက်ကြနေတော့ကျွန်တော်တို့သုံးထိတ်စီဆိုပြီးတော့ရရှိလာပါပြီဒီကနေ့မှာချပြပေးလိုက်တဲ့ဒီထိတ်စီမှုကိုလည်းကျွန်တော်မိတ်ဆွေတွေကြိတ်နှစ်တက်လိမ့်မယ်လို့လုံအောင်ကိုယုံကြည်ပါရခင်ဗျာဟုတ်ကဲ့အခုဆိုရင်တော့ပထမဆိုင်ပြီးပြီဖြစ်တဲ့အတွက်နောက်ထပ်ဒုတိယဆိုင်ကျွန်တော်တို့ထိတ်စီလေးကိုလည်းကျွန်တော်မိတ်ဆွေတွေထပ်မှပြီးတော့ပြသပေးပါမယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ဒုတိယဆိုင်ထိတ်စီလေးကိုကျွန်တော်ကြည့်ကြအောင်ခင်ဗျာနောက်ထပ်ကျွန်တော်တို့ဒုတိယဆိုင်ထိတ်စီကလည်းကျွန်တော်တို့ဘယ်ရနေပြီးထုတ်ယူမလဲဆိုတော့ကျွန်တော်ဒီမှာရှိတဲ့ကျွန်တော်တို့ဒီ58ကျွန်တော်တို့နှလုံးပေါင်းခြင်းကိုယူပါပါဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့58နှလုံးပေါင်းခြင်းဒီကျွန်တော်ဗာရလေကျွန်တော်တို့ဒီမှာ3ဆိုပြီးတော့ရထားပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီ3ဒီကျွန်တော်ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့1ပြီးနောက်ထပ်3ညပြီးနောက်ထပ်2ကျွန်တော်တို့က1 3ညနှစ်ပေါင်းခြင်းဟာလေကျွန်တော်ဒီမှာဘာဖြစ်လဲကျွန်တော်တို့3ဆိုပြီးတော့ဆင်ပါတယ်ခင်ဗျာရန်လှပါတယ်နှလုံးပေါင်းခြင်း3ဟာနောက်မှာ3လုံးပေါင်းခြင်းပြန်ကြရတဲ့မူနဲ့ကျွန်တော်မိတ်ဆွေတွေလာမယ်3/2023မှာထွက်မယ်ကျွန်တော်ဒူဒီနောက်ထပ်ထိစီမှုကိုဒီပုံစံနဲ့ထပ်မှပြီးတော့ထုတ်ထားပါတယ်ပြီးရင်တော့ site ကိုကြည့်ပါဦးခင်ဗျာနောက်တစ် site ဒီလေကျွန်တော်တို့ဘယ်ထပ်ယူမလဲဆိုကျွန်တော်ဒီမှာရှိရကျွန်တော်တို့ဒီ14ပေါင်းခြင်းမှာနေလေးပေါင်းခြင်းဟာလေကျွန်တော်ဒီမှာပါရတယ်6ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ6တည်တယ်5ရေ2ရေ9ရေကျွန်တော်က5 2 9ပေါင်းခြင်းဟာလေကျွန်တော်ဒီမှာပါဖြစ်သွားတယ်6ဆိုပြီးတော့စင်ပါတယ်ခင်ဗျာဟုတ်ကဲ့နောက်ပေါင်းခြင်း3 1 3 9 2ပေါင်းခြင်း3ပေးပြီး2 4ပေါင်းခြင်း6 5 2 9နောက်ပေါင်းခြင်း6ဆိုပြီးတော့ကြာပါတယ်ခင်ဗျာဟုတ်ကဲ့အခုထုံးမဲ့ဆိုင်ကကျွန်တော်မိတ်ဆွေတွေတောက်ကြနေ18ရက်ဒီအတွက်အကောင်းဆုံးနောက်ထပ်ဒုတိယဆိုင်ထိတ်စီးပါဟာဒါဒီကျွန်တော်ဒီမှာရှိတယ်6ခွန်ပေါင်းခြင်း6ခွန်ပေါင်းခြင်းဟာလေကျွန်တော်ဒီမှာ3ဆိုပြီးတော့ပဲကြာပါတယ်အဲ့3ဒီတယ်ကျွန်တော်ရှိဒီမှာရှိ3ညရဲ့ပြီးနောက်ထပ်5ရဲ့အဲ့3ည5ရဲ့လွတ်နေတဲ့ခရင်တလုံးပေါင်းခြင်းဟာကျွန်တော်တို့3ဆိုပြီးတော့ဆင်းရမှာဖြစ်တဲ့အတွက်3ည5ပေါင်းခြင်းဟာ5ပါ5ကိုကျွန်တော်တို့3ဖြစ်အောင်8တလုံးထည့်ရင်8 5ပေါင်းခြင်း3ဆိုတော့ဖြည့်လိုက်တဲ့8ကကျွန်တော်မိတ်ဆွေတွေလာမယ်တောက်ကြနေ18/3/2023အတွက်ကျွန်တော်တို့ကထိတ်စီးဖြစ်သွားပြီပေါ့ခင်ဗျာအခုဆိုတော့ကျွန်တော်မိတ်ဆွေတွေမြေတွေ့အတိုင်းပဲကျွန်တော်တို့3ထိတ်စီး8ထိတ်စီးဆိုပြီးတော့အရန်ကိုလှတဲ့ကျွန်တော်တို့ထိတ်စီးနှလုံးရသွားပြီပြီးရင်နောက်ထပ်ကျွန်တော်နောက်ပိတ်မှုကိုတစ်ဆက်တည်းထပ်မှပြီးတော့တွေ့ဆက်ခပြသပေးပါမယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်နောက်ပိတ်မှုလေးကိုကျွန်တော်တို့ကြည့်ကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ပိတ်မှုကလည်းကျွန်တော်တို့ဘယ်ရနေပြီးစတင်ထုတ်မလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့တက်တုံညာနှလုံးပေါင်းခြင်းကိုယူမှာပါဟုတ်ကဲ့အဲ့ဒီမှာတက်တုံညာနှလုံးပေါင်းခြင်းဒီကျွန်တော်ဒီမှာပါရတယ်ကျွန်တော်တို့ဒီတက်ဆိုပြီးတော့ရပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီတက်ဒီကျွန်တော်ဘာဖြစ်ရမလဲဆိုတော့ကျွန်တော်ဒီမှာရှိတယ်
5ရေ6ရေစောင်းပေါင်းချင်းဟာလေးတက်ဆိုပြီးတော့ပေးသွားပါတယ်ခင်ဗျာနှလုံးပေါင်းချင်း1အောက်မှာနှလုံးပေါင်းချင်း1ပြန်ပေးရမှုနဲ့ကျွန်တော်တို့တောက်ကြနေ18ရက်နေ့တွင်နောက်ထပ်အကောင်းဆုံးကိုထုတ်ထားပါတယ်ပြီးရင်နောက်တစ်ဆိုင်နောက်ဆိုင်ဒီလေးကျွန်တော်တို့ဒီမှာကျွန်တော်တို့9ခွန်နှလုံးပေါင်းချင်း9ခွန်နှလုံးပေါင်းချင်းဟာကျွန်တော်တို့ဒီမှာနှစ်ဆိုပြီးတော့ပဲရပါတယ်အဲ့ဒီနှစ်တည်တယ်ကျွန်တော်တို့ဒီမှာရှိရ2ရက်ကုံညာရဲ့နှစ်တုံညာပေါင်းချင်းဟာကျွန်တော်တို့ဒီမှာနှစ်ဆိုပြီးတော့ချထားပါတယ်ခင်ဗျာဟုတ်ကဲ့ရန်ကိုလှပါတယ်နှလုံးပေါင်းချင်း1ကအောက်မှာနှလုံးပေါင်းချင်း1ပြန်ပေးပြီးတော့9ခွန်ပေါင်းချင်း2မို့လို့နှစ်တုံညာပေါင်းချင်း1ဆိုပြီးတော့ကြာပါတယ်ဟုတ်ကဲ့အခုထုတ်ပေးမှာတော့လာမယ့်18ရက်နေ့အတွက်ပဲဖြစ်ပါတယ်အဲ့ဒါဒီလေကျွန်တော်တို့ဒီမှာ3ည5ပေါင်းချင်းပါခင်ဗျာ3ည5ပေါင်းချင်းဟာဒီကြိုးဒီမှာပါရတယ်ကျွန်တော်တို့ဒီ5ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ5ဒီဘာဖြစ်မှာကျွန်တော်ဒီမှာ6နဲ့လွတ်နေတဲ့ကလန်တလုံးပေါင်းချင်းဟာကျွန်တော်တို့5ဆိုပြီးတော့ကြာပေးရမှာဖြစ်တဲ့အတွက်6တလုံးပဲရှိပါသေးတယ်6 9 5ဖြစ်အောင်9တလုံးနဲ့ပေါင်းရင်6 9ပေါင်းချင်းဟာ5ဆိုဖြစ်တဲ့ကိုကတော့ကျွန်တော်မေးဆွေရဲ့လာမယ့်18ရက်3/2023တောက်ကြနေအတွက်နောက်ပဲဖြစ်သွားပါပြီအခုစလို့ကျွန်တော်မေးဆွေမြည်တွေ့ရတယ်ပဲတုံးထိတ်စီကိုနောက်ပဲဆိုပြီးတော့ရန်ကိုလာတဲ့3 9တော့ပြန်ပြီးတော့ပေးနေပြန်ပါပြီခင်ဗျာဟုတ်ကဲ့ပြီးရင်တော့နောက်ထပ်ကျွန်တော်မေးဆွေတဲ့တစ်ဆက်ထဲကျွန်တော်တို့ဒုတိယဆိုင်နောက်ပိတ်မှုကိုတစ်ဆက်လေးပြသပေးပါမယ်။ဟုတ်ကဲ့နောက်ပိတ်မှုလေးကိုတက်ပြီးတော့ကြည့်ကြအောင်ခင်ဗျ။ဟုတ်ကဲ့နောက်ပိတ်မှုကလည်းကျွန်တော်ပြရစမယ်။ကျွန်တော်တို့ဒီမှာပေါ့နော်။ကျွန်တော်တို့ကုတေနှလုံးပေါင်းခြင်းမှာကုတေနှလုံးပေါင်းခြင်းဟာကျွန်တော်တို့တုံညဆိုပြီးတော့ကျွန်တော်တို့ရထားပါတယ်။ဟုတ်ကဲ့အဲ့ဒီတုံညဒီကျွန်တော်တို့ကဘာဖြစ်မလဲဆိုတော့ကျွန်တော်ဒီမှာရှိရတုံညနောက်ထပ်တုံညနောက်ထပ်တုံညတုံညသုံးလုံးပေါင်းခြင်းဟာလည်းတုံညဆိုပြီးတော့ကြာသွားပါတယ်ခင်ဗျ။ကုတ်တဲ့နှလုံးပေါင်း3ညနေနောက်မှာ3လုံးပေါင်းချင်း3ညပြန်ပေးတယ်။မူနဲ့ကျွန်တော်မိတ်ဆွေတို့နောက်ထပ်အကောင်းဆုံးကျွန်တော်နောက်ပိတ်မူကိုလာမယ်ကျွန်တော်တို့တောက်ချာနေတော့ထပ်ထုတ်ထားပါတယ်။အပြင်နောက်ဆိုင်ကိုကြည်ပါမယ်။နောက်ဆိုင်ဒီလည်းကျွန်တော်ဒီမှာ6 5ပေါင်းချင်းပါ။6 5ပေါင်းချင်းဒီကျွန်တော်ဒီမှာ1ဆိုပြီးတော့ရပါတယ်။အဲ့ဒီ1ဒီလည်းကျွန်တော်ဒီမှာရှိရ1ပြီးနောက်ထပ်ခွန်နောက်ထပ်3ကျွန်တော်တို့1ခွန်3ပေါင်းချင်းဟာလည်းကျွန်တော်တို့ဒီမှာ1ဆိုပြီးတော့ကြာပါတယ်ခင်ဗျာ။ကိုတက်ပေါင်းချင်း3ညမို့လို့3ညတလုံး3ညပေးသွားပြီ6 5ပေါင်းချင်း1မို့လို့1ခွန်3တလုံးပေါင်းချင်းကျွန်တော်1ဆိုပြီးတော့ပေးသွားပြီခင်ဗျာဟူထုတ်ပေးမှာကတော့ကျွန်တော်မိတ်ဆွေတွေအတွက်လာမယ့်ကျွန်တော်18ရက်3လကျွန်တော်တို့2023ကျွန်တော်မိတ်ဆွေတွေတောက်ကြရတဲ့အတွက်ကျွန်တော်တို့နောက်ပိတ်ကလေးပါအဲ့ဒါဒီကျွန်တော်တို့ဒီမှာ1 3ညနှလုံးပေါင်းချင်းကိုထပ်ယူပါတယ်1 3ညနှလုံးပေါင်းချင်းဒီလည်းကျွန်တော်ဒီမှာပါရတယ်ကျွန်တော်တို့ဒီ1ဆိုပြီးတော့ရတယ်အဲ့ဒီတည်တည်လေကျွန်တော်ဒီမှာရှိတဲ့6ပြီးနောက်ထပ်5ကျွန်တော်ဒီမှာရှိတဲ့5 9ကိုလွတ်နေတဲ့ခံတလုံးပေါင်းချင်းဟာ1ဆိုပြီးဆေးရမယ်ဒီမှာတဲ့5 9ပေါင်းချင်းဒီကျွန်တော်တို့4ရတယ်ပါဘီ4ကိုကျွန်တော်တို့က1ဖြစ်အောင်နောက်ထပ်ကျွန်တော်တို့ခွန်တလုံးထည့်ပေါင်းရင်9 9ခွန်ပေါင်းချင်းဟာ1ဆိုဖြစ်လိုက်တဲ့ခွန်ကတော့ကျွန်တော်မိတ်ဆွေတက်လာမယ်18ရက်3လ2023တောက်ချာနေအတွက်နောက်ဝေးဖြစ်သွားပါဘီဦးဇင်းတော်ကျွန်မိတ်ဆွေတွေမြင်တွေ့အတိုင်းပဲရန်ကုန်လှတဲ့ကရက်နှစ်ခွက်ရရှိလာပြီဒီကရက်နှစ်ခွက်တည်းပဲကရက်ကျွန်မိတ်ဆွေတွေအားသာဆုံးဖြစ်မယ်ဆိုတော့ကြံပြုခဲ့ပါနောက်ရက်မှလည်းဒီထက်ပိုမှုကောင်းမွန်တဲ့ site တွေနဲ့ချိန်မှာပုံမှန်ပြတ်တာပေးဦးမှာဆိုတော့ကျွန်တော်မိတ်ဆွေတွေကျွန်တော်ဗီဒီယိုကိုချိန်မှာပုံမှန်ကြည့်ရှုခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဖိုင်လေးရောက်ကန်ဒီက subscribe ဆိုတဲ့စာတန်းနဲ့သူ့အပြင်ကခေါင်းလောင်းလေးကိုတီးထားရုံဖြင့်ကျွန်တော်တည်တည်များဗီဒီယိုလေးကိုကျွန်တော်မိတ်ဆွေချိန်နေပြီးထပ်မကြည့်ရှုနိုင်ပါပါဒီကနေ့မှတော့ကျွန်တော်မိတ်ဆွေအတွက်အကောင်တကအကောင်ဆုံး site တွေကိုထုတ်ပြီးတော့ပြတ်တာပေးထားပါပြီဟုတ်ကဲ့ဒီကနေ့မှတင်ဆက်ပေးတဲ့ဒါလာမယ့်18ရက်3 2023အတွက်ရန်ကုန်လှတဲ့ခဏတကွက်39ဆိုတဲ့ခဏတကွက်နဲ့နောက်ထပ်ကျွန်တော်တို့8ခွန်ဆိုတဲ့ခဏပဲဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်မိတ်ဆွေအတွက်နောက်ထပ်ကျွန်တော်တို့ကြိုက်ဆုံးခဏတကွက်ကိုထည့်ပြီးတော့ပြတ်တာပေးခြင်းပါတည်တယ်အဲ့ဒါတော့ကျွန်တော်မိတ်ဆွေအတွက်ကျွန်တော်တို့6 3ဆိုတဲ့ခဏပဲဖြစ်ပါရယ်ခင်ဗျာအဲ့ဒီအချိန်မှာကျွန်တော်ကြိုက်ဆုံးခဏတလုံးကတော့သုံးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့မှာကျွန်တော်ဗီဒီယိုလေးကိုကြည့်ရှုမိတ်ဆွေအားလုံးနဲ့ဒီကနေ့နဲ့ပေါ့ပါသေးလို့ဆုတောင်းပေးပါတယ်ကျွန်တော်ဗီဒီယိုလေးကိုကြည့်ရှုမိတ်ဆွေအားလုံးစိတ်ချမ်းသာခွေးချမ်းသာနဲ့ပြည့်စုံပြီးတော့ဒီကနေ့နဲ့နောက်ဆုံးရက်မှာအိပ်ပြည့်တည်နိုင်ပါသေးလို့ဆုမွန်ကောင်းတောင်းရင်လည်းပဲကျွန်တော်ဗီဒီယိုလေးကိုဒီမှာဆုံးတက်လိုက်ပါတယ်ခင်ဗျာအားလုံးပဲကံကောင်းရွေးပေါ့ကြပါသေးခင်ဗျာ